တောင်ကိုရီးယားအစိုးရပိုင် Land and Housing Corporation LH နဲ့ဆောက်လုပ်ရေးဝန်ကြီးဌာန MOC တို့ပူးပေါင်းဆောင်ရွက်နေတဲ့ကိုရီးယားမြန်မာစီးပွားရေးပူးပေါင်းမှုဆက်မှုဆောင် KMIC အတွင်းကအခြေခံအဆောက်အအုံတည်ဆောက်ခြင်းလုပ်ငန်းတွေကိုလာမယ့်2023ခုနှစ်မှာပြီးသက်နိုင်ဖို့ရထားတယ်လို့သိရှိရပါတယ်2019စက်တင်ဘာမှာမြန်မာနိုင်ငံကိုလာရောက်ခဲ့တဲ့ကိုရီးယားသမ္မတမွန်ဂျေအင်ရဲ့ခရီးစဉ်မှာသဘောတူညီခဲ့တဲ့ KMIC စီမံကိန်းကိုလဲကူးမြို့နယ်ညောင်နှပင်စခန်းကမြေ956ဧကပေါ်မှာကန်ဒေါ်လာတန်130ခန့်အကုန်ကျခန့်တည်ဆောက်မှာဖြစ်ပါတယ်စီမံကိန်းပတ်နက်တင်ခြင်းကို2022ကုန်ပိုင်းမှာပြုလုပ်ခဲ့ပြီးမြန်မာအစိုးရဘက်ခြမ်း MOC ကလျှက်စစ်တအားရေအုံပြုမှုနဲ့ချင်းကပ်လန်းတို့ထောက်ပံ့ထားပြီးကိုရီးယားအစိုးရကငွေကြေးအကူအညီပေးထားကြောင်းသိရှိရပါတယ်ဆက်မှုဆောင်နေမြေအတွင်းမှာအရေးအသွေးအမြင့်မားဆုံးသောအခြေခံအဆောက်အုံတွေပါဝင်မှာဖြစ်ပြီးကိုပိုင်တအားခွဲယုံရေတန့်စင်ခြင်းနဲ့ရေဆိုးဆက်ယုံရန်ကုန်မန္တလေးအဝေးပြေးလမ်းမကြီးနဲ့ဓာတ်ရိုက်ချိတ်ဆက်ထားတဲ့အထူးလေးလံသွားဆက်သွယ်ရေးလမ်းတစ်ခုပါဝင်မှာဖြစ်တယ်လို့ KMIC ဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီရဲ့ရခိုင်ထုတ်ပြန်ချက်အရသိရှိရပါတယ်ဒါအပြင်ဝန်ဆောင်မှုပေးမဲ့အဆောက်အုံတွေကိုလည်းထည့်သွင်းတည်ဆောက်သွားမှာဖြစ်ပြီးစေကန်းစာကြည့်တိုင်းစတိုးဆိုင်စီးပွားရေးစင်တာစားတောက်ဆိုင်ဈေးဆိုင်တွေနဲ့ဘဏ်တွေပါဝင်မယ်လို့ဆိုထားပါတယ်စီမံကိန်းကနေအလုပ်ကင်အခွင့်အလမ်းတသိန်းကျော်ဖန်တီးပေးနိုင်မယ်လို့ရည်ရွယ်ထားပြီးရခိုင်ပြောဆိုမှုအရ KMIC စက်မှုဆောင်နေမြေမှာနိုင်ငံတကာကုမ္ပဏီ135ခုအထိဝင်ရောက်လာဖို့မျှော်မှန်းထားကြောင်းလည်းသိရှိရပါတယ်ခင်ဗျာ